မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိမိရဲ့ Facebook page ကိုဖြစ်စေ profile ကိုဖြစ်စေတစုံတစ်ယောက်က share တယ်ဆိုပါစို့ဟုတ်ကဲ့အဲ့လို share တဲ့အချိန်မှာ hori လို့ profile ရဲ့အောက်မှာတခြင်းလေးတွေကိုဘယ်လိုထည့်ရမလဲဆိုတော့မိတ်ဆွေတို့ဒီကနေ့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့လိုမျိုး page ကိုဖြစ်စေ profile ကိုဖြစ်စေကျွန်တော်တို့တခြင်းထည့်ခြင်းနဲ့ဆိုရင်တော့ Facebook application တွေကိုပထမစွာဝင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပြီးရင်ကျွန်တော်တို့ဒီဘက်တောင်က menu နေရာလေးကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ပြီးရင်တော့ကျွန်တော်တို့ profile နေရာကိုဝင်ကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေရာကိုရောက်ပြီဆိုရင်တော့အပေါ်ကိုဆွဲတင်ရမှာဖြစ်ပါတယ်ခင်ဗျာအပေါ်ဆွဲတင်လိုက်ပါဒီနေရာမှာ see your about info ဆိုတာရှိပါတယ်အဲ့နေရာလေးကိုတစ်ချက်ထောက်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီလိုမျိုးတွေ့ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့က add music ဆိုတဲ့နေရာကိုကျွန်တော်တို့တွေ့အောင်ရှားရမှာဖြစ်ပါတယ်ခင်ဗျာအပေါ်ဆွဲတင်လိုက်ပါဟုတ်ကဲ့ဒီနေရာမှာ add music ဆိုတာတွေ့ရမှာဖြစ်ပါတယ်ဒီနေရာကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ဒါဆိုရင်ဒီလိုမျိုးတွေ့ရမှာဖြစ်ပါတယ်ဒီအပေါ်က plus icon နေရာလေးကိုမိတ်ဆွေဝင်ထောက်လိုက်မယ်ဆိုရင်တော့ဒီမှာသချင်းတွေအများကြီးမိတ်ဆွေရွေးချယ်လို့ရပါတယ်ဒါကိုကျွန်တော်တို့တပုတ်ချင်းကိုနှစ်သက်တဲ့သချင်းတွေကိုရွေးချယ်ပြီးတော့ကျွန်တော်တို့ profile အောက်မှာထားလို့ရပါတယ်ကျွန်တော်ကတော့ဒီမှာသချင်းလေးတစ်ပုတ်ကိုရွေးကြည့်ပါဦးမယ်ခင်ဗျာဒီဘက်ကဒီသချင်းလေးကိုကျွန်တော်ရွေးချယ်လိုက်ပါတယ်ဒီနေရာမှာမိတ်ဆွေအနေနဲ့အခြားသချင်းတွေကိုလည်းပဲကျွန်တော်တို့ဒီနေရာလေးကိုနှိပ်ပြီးတော့နားထောင်ပြီးတော့အစမ်းနားထောင်ပြီးတော့ကျွန်တော်တို့သချင်းတွေကိုရွေးချယ်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဟောဒီသချင်းကိုရွေးချယ်ပြီးတဲ့နောက်မှာကျွန်တော် add music နေရာကိုပြန်ပြီးတော့ဝင်ကြည့်မှာဖြစ်ပါတယ်ဒီနေရာမှာဒီမှာကျွန်တော်ရွေးချယ်တဲ့သချင်းလေးဟာရောက်နေဖြစ်ပါတယ်ခင်ဗျာလောလောဆယ်မှာဒီသချင်းကကျွန်တော်တို့ profile ထဲမှာမပေါ်သေးပါဘူးခင်ဗျာသူ့ကိုတစ်ချက်လောက်ဝင်လိုက်ပါဟုတ်ကဲ့ဒါဆိုရင်ဒီပုံစံမျိုးတွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေရာကိုရောက်ပြီဆိုရင်တော့ hori အဆက်30နေရာလေးကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်တော့ဒီအောက်မှာ fan to page ဆိုတာရှိပါတယ်အကယ်မိတ်ဆွေကဒါကျွန်တော် page ကြောင့် fan to page လို့ရေးထားတာဖြစ်ပါတယ်မိတ်ဆွေမှာ profile ဆိုရင်တော့ fan to profile ဆိုပြီးတော့ရေးပြထားမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ကနှိပ်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုလို့ရှိရင် sound has been banned ဆိုပြီးတော့စာသားပေါ်လိုက်ဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာဒီကနေ့ဖို့ profile အောက်မှာတခြင်းကိုဘယ်လိုထည့်ရမလဲဆိုတာမိတ်ဆွေတို့မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲဆွေးနွေးချမ်းမြေ့ကြပါစေခင်ဗျာ